အញ្ញမင်းသမီးဖြစ်ရတဲ့ဘဝကိုကြားလေးကြားလေးပို့ပြီးတော့ဂုံယူတယ်သူတို့မဘဲလေးကတွေပါတယ်ရှိတယ်ကိုရီလိုပျော့ပြီးတော့ဒီလိုကိုေးရတယ်ပါတယ်သူတို့အတွက်မရဘူးလေအဝတ်စားရတာအပေးစီလာမယ်ဆိုတော့အဲ့လိုမျိုးတော့တိတ်မခေါ်ခြင်းကြောက်ကလေးကလေးကအရင်ကခြင်းလားအဖေနဲ့အမေကအခုမှဟိုအဆိုဆံမလို့လေအဆိုဆံမမလို့ခင်တော့ဆိုဇက်တွေမှာအဖေနဲ့အမေကလည်းဆိုကြည့်တော့ကြောက်ပိတ်ရဲ့ဆိုလိုက်တာပဲအဖေနဲ့အမေနောက်ပေါ့လေသူတို့လိုက်ပြီးတော့အရင်ကကြတာခလေးတော့ကကြည့်ရဆိုကိုင်းလေးပြိုင်တယ်လေခလေးတော့ငါးနဲ့၆နဲ့တော့ပြန်တော့အမေကမပြန်ခိုင်းဘူးမိမိဖြစ်မှာဆိုလို့ဆိုအမေပဲဆဆဦးဆိုရင်ပထမဆုံးတင်တယ်အဲ့ဒါအမေကဖြစ်မှာဆိုလို့ဆိုသူကလုံးဝမကခိုင်းအောင်ရိုက်တယ်တပြက်တည်းတချောင်းကုန်တယ်အဲ့ဒါလည်းကောက်မှလာလို့ကမာတယ်မမှန်ဘူးတော့ကြောက်ခါပဲကကြတာဟုတ်တော့တော့ဟုတ်ရဲ့ပူတော့ဘုရားကကြည်ကြည်အမေကအရင်တော့ကသူကအမေကဒီအပြင်ဇက်တွေမှာပဲအမေကကွာတစ်နှစ်အဲ့လိုမျိုးသူကစားလို့ချုပ်ပြီးတော့အဖေရောအမေရောအဖေရတယ်မင်းသားအမေရတယ်မင်းသမီးဆိုပြီးအဲ့လိုမျိုးကားတယ်ခုနောက်ပိုင်းအမေကနောက်ပိုင်းနေမှာအင်ဂျူတွေပါတယ်လေအမေကဟိုဇက်ပြင်မာတဲ့အင်ဂျူပွဲတွေလက်ခံတယ်ပွဲတွေလည်းသွားတယ်ဆိုတော့လေနောက်ကျအမေရင်ကျင်းမှုဝန်ကြီးဌာနမှာအမေကဝန်ထမ်းလုပ်တော့ဝန်ထမ်းလုပ်တော့အမေကဒီအင်ဂျူတွေရောပါတယ်ရောစုံကိုပြောတွေရောဆိုတော့တန်ရအကြောင်းကခလေးတွေကိုစုံကိုပြောကဏ္ဍမှာဟိုအမေကိုသင်မင်းမှာဆိုပြီးတော့ဟိုအမေကခုအစုံကိုပြောကဏ္ဍကိုပြောင်းသွားတာပေါ့နော်ဟုတ်ဟုတ်တယ်ဟုတ်တယ်ဟုတ်တို့ဇက်ကားကြီးနဲ့သွားပင်မန်းနေလေအဲ့လိုမျိုးတန်းနေမဖြစ်စေချင်လို့ဟုတ်ခုကကြည့်ရဟိုလေအေးရဇက်မထောင်တော့ဘူးဆိုတော့ဇက်ကားကြီးနဲ့သွားရတာတော့မရှိတော့ဘူးပေါ့နော်အပြင်ကိုတယောက်တည်းငားတဲ့ပွဲဆိုတော့ဒီလိုတက်တော့တော့တင်းပဲကပြစ်တာတော့များတယ်ဒီညဘုံတော်မှာလက်ဆင်ကမ်းပေါ့နော်အငယ်ပဲဆိုပြီးတော့လက်ဆင်ကမ်းဆိုပြီးတော့နောက်ပိုင်းကျတော့ကပ်နေတာကတာများတော့မှလေကွာနည်းနည်းကျဲလာပါဘာလို့ဒီလိုကိုစကားပြောဖို့တော့ကြောက်နေသေးရမလားအမေ။ဒါတင်မေးရဲ့ဟိုစကားပြောတွေအားသာလေကိုပပဆိုရင်အခုပြင်ပွဲတွေမှာကိုပင်ပွဲကောင်ကိုပပကြီးသမီးရောစကားပြောဖို့ပြောတတ်ဘူးဆိုရင်အခုသိမဲ့သမီးရောဒါလေးပြောဆိုလို့စားရရစနာမရေကမှကပြပြန်လာတဲ့အထုပ်ကဒီတိုင်းဒီတိုင်းပဲအထက်မှာတော့ရောင်းဆန်နေပါချုပ်တယ်အကဲဟိုပွဲဆိုလေတပွဲဆိုတပွဲကြီးချုပ်တယ်ဆိုဝစားတွေအရင်များနေပဲဟုတ်တော်သေးတယ်အရင်မဟုတ်ဒါဒီလိုထုတ်ခဲ့ပဲသွားတာဟုတ်တယ်ဟောဒါကြီးရဲ့သရုံးကြလေးကြီးကစရုံးလေးကိုလေအဲ့လိုပိန်သွားမှာဆိုလို့သရုံးကိုဒီထဲကိုထည့်ထားတာများတယ်စပီးတူနဲ့သရုံးမလုံးထုတ်ပဲနှစ်ပွဲရှိသွားပြီခါတိုင်းဆိုရင်ကြီးကိုမိတ်ကက်ဆရာတွေထုံးပေးတယ်နောက်ပြီးတော့ကြီးကိုမန္တလေးရပဲလေမိတ်ကက်ဆရာကိုနိုဘူထုံးသွားကြီးကိုသရုံးရောတစ်ခါတည်းထုံးမိသားလေးသူကလုပ်ပေးတယ်နောက်ပြီးတော့ကိုမြင့်မူကိုမြင့်မွာလည်းကနိုင်ရပွဲတွေသွားမယ်ဆိုလို့ချင်းကိုမြင့်မွာအဲ့လိုတခါတည်းစရုံးနဲ့သပင်တုနဲ့လေထုံမိတာအဆွတ်လိုက်လေအဲ့ဒါလေးသူတို့ထုံမိတာလှုပ်ပေးထားတယ်ဒါပေမဲ့အဲ့လိုအတုနဲ့အဆွတ်ကြတော့ကြဘလို့ဖြစ်လဲဆိုတော့ကရတာကအာဒီလိုလမ်းမှာဆိုလို့နည်းနည်းတော့ထိန်းရတာပေါ့နော်အတူကြီးရတယ်အဲ့လိုမျိုးဆိုတော့လေဟုတ်အဲ့နောက်ပိုင်းခုနောက်ပိုင်းတော့ကသပင်လေးကနည်းနည်းမှီတာကြီးလေမှီလာတော့ကိုကကိုရအောင်ထုံချင်းမယ်ဆိုအိမ်မှာအမေကတင်ပေးထားတော့ကြအဲ့ဒါဆန်ပြီးထုံရင်းတယ်ရအောင်ရအောင်ဟုတ်အဲ့နေရတော့အသေးစံလောက်ခဲ့ရလို့ဒါအဲ့နေရကတော့မြင်မြန်ကြီးခောက်ခဲ့ရတာလေမြင်မြန်ခောက်ခဲ့တော့ကိုကကပြီးဆိုတော့ပွဲတစ်ပွဲနောက်ပြောင်းမယ်ဆိုတော့မြင်မြန်ခောက်ခဲ့တော့ထမိန်လေးရတော့ခောက်တာအဲ့နေရအဲ့နေရချွေးလေးအရင်ခါတော့ပြန်ရောက်မှဟိုကလုံးမယ်လေးဆိုပြီးတော့ပြန်ရောက်မှဆိုရှော်မယ်ဆိုပြီးတော့မလျှော်ရသေးတာအင်းကြီးကဟိုမြင်မြန်ချုပ်ကများတော့ခုနောက်ပိုင်းကြီးကအရင်ကြီးနဲ့ဈေးမကြီးဘူးဟိုကိုနဲ့လည်းလှမဲ့ပုံစံလေးပေါ့နော်ကိုကကိုအဲ့လိုမျိုးရှာကြံပြီးတော့ဈေးသေးမကြီးဘူးသက်သက်သာမဲ့ဟိုသူများအမြင်နဲ့လှမဲ့ဟာမျိုးလေးအဲ့လိုလေးတွေတော့ဝိဖြစ်တယ်နောက်ပိုင်းကြတော့ဟုတ်ဒီမင်းသမီးဖြစ်ရတဲ့ဘဝကိုဂုံယူတယ်ကွာကိတ်ဆိုလို့ရှင်ပညာတတ်တဲ့ထဲမှာလည်းမပေါ့သူများလည်းလို့ဘွဲရလည်းမဟုတ်အဲ့တော့ပညာလည်းမတက်ဘူးပတ်စံချမ်းသာလားဆိုတော့လည်းအရင်မချမ်းသာဘူးဒါပေမဲ့အဲ့လိုမချမ်းသာဘူးပညာမတက်တဲ့မိန်းမပေါ့နော်အဲ့လိုမျိုးအမျိုးသမီးတယောက်ကွာအခုဆိုကိတ်ကနိုင်ငံတွေသွားတယ်ကွာကိုပတ်စံတဲ့ကိုဆိုရင်ဒီနိုင်ငံတွေသွားဖို့ဆိုတာဒင်းသေးနဲ့တော့ကိုပတ်စံအရင်ချမ်းသာမှာပဲသွားလို့ရမှာလေအပြော်ခီးသွားဖို့ဆိုတော့အဝေးကြီးပဲအဲ့တော့ဒီလိုနိုင်ငံတွေလည်းသွားရတယ်။သွားရတဲ့ပြင်ကိုကကိုပ္ပဆန်နဲ့ကိုကုံတာလည်းမဟုတ်ဘူး။အမှုပညာအရာသွားရတယ်ဆိုတော့တဖြည်းဖြည်းကြားလေးကိုရဲ့ဒီအငယ်မင်းသမီးဖြစ်ရတဲ့ဘဝကိုကြားလေးပို့ပြီးတော့ဂုံယူတယ်။ဟုတ်။ဒါဆိုရင်ဒီအငယ်မင်းသမီးလုံးမှာဖြစ်တဲ့အတွက်ကြောင့်ပညာရေးကိုလည်းမိုင်းစားကျက်လိုက်ရလား။ဟုတ်။ဟုတ်။အကြငငယ်တော့ကတန်ရာကြောက်တက်ရှင်တာ။ပ
တင်းတက်ရှင်တာဆိုအကြောင်းတက်ရှင်တာဒီကြောင်းတက်လို့ရှိရင်ကွာအခုနောက်ပိုင်းကျမှသာဟိုဒီစာသင်ကျောင်းနဲ့တန်လျာကျောင်းနဲ့တွဲပြီးတော့လေကီလိုတုံးကအဲ့လိုမရှိဘူးအဲ့လိုမရှိတော့ကီလိုတုံးကဆိုလို့ရှိရင်ကျောင်းဒီမှာပဲ၃နှစ်လုံးလုံးတက်ရတာဆိုတော့လေအဲ့တော့ကျောင်းကအရန်တက်ရှင်တယ်ပန်းကျောင်းအရန်တက်ရှင်တယ်တက်ရှင်တယ်ဆိုငိုပြီးတော့ဖြစ်နေအဲ့လိုဘလုံးကအိမ်မက်တဲ့ထိအောင်ရောင်းပြီးတော့အဲ့လိုမျိုးဒီတာအဲ့ဒါအမေကမရဘူးဖေကလည်းကဲနောက်ဆုံးတော့လုံးဝမရတဲ့ဆိုတော့ကျောင်းတက်မယ်ဆိုတော့ပန်းကျောင်းပို့လိုက်တာကျိုးစားခဲ့ရဆိုကိုလုံးကကအခုကြက်အခုလည်းလူကောင်သေးသေးလေးပဲအဲ့တော့ပိုသေးတာပေါ့နော်လူကောင်လည်းပိုသေးတော့မခေါ်ကျင်ရဘူးသေးတာအဲ့လိုပွဲတွေကောက်ဖို့ဆိုရင်ခလေးကအတန်မကြိုက်ဘူးလို့သေးတာဟောဘယ်လိုပြောမလဲဟိုတချင်းဆိုတော့ကအခုတော့ကြက်ညောင်းနာနာဘက်ကိုအတန်သွားတယ်လေအဲ့တော့ခလေးကအတန်မကြိုက်ဘူးလူကောင်ကအရန်သေးလို့ဆိုတိတ်မခေါ်တော့ညင်အဲ့တော့မှလေပတ်စံမှအဲ့လို3000လို့5000လို့သေးတာအဲ့လိုမျိုးလေအဲ့လိုမျိုးနဲ့တော့ကို့အဝိစားနဲ့ကို့ကမယ်ပေါ့နော်အဝိစားကစားအပီစီလာမယ်ဆိုတော့အဲ့လိုမျိုးတော့တိတ်မခေါ်ခြင်းကြောင်းမခေါ်ခြင်းတော့နောက်ပိုင်းကျတော့ဟိုကီလိုဟိုကီကရှုံမွားမှာလေနှစ်နှစ်ခေါင်းဆောင်သွားကြပြီးတော့ပြန်လာတာပေါ့နော်ပြန်လာပြီးတော့အဲ့ချိန်ကျတော့ရောင်ကြီးတီးဝိုင်းတို့မြို့မတီးဝိုင်းတို့ရောင်ကြီးတီးဝိုင်းတို့ဆိုတကယ်ကျေးဇူးရှိတယ်ကို့ကီကကို့တခြင်းနဲ့ကို့ကိုဆက်တဲ့တခြင်းနဲ့ကတာများတော့ကြသူတို့ဆိုကို့တခြင်းလေးတွေကိုသူတို့အဲ့လိုမျိုးရေးဟိုတီးလုံးတိုက်ပေးတယ်လေအဲ့တော့ကျတော့ဘာပဲဖြစ်ဖြစ်တခြင်းနဲ့ကို့နာမည်နဲ့ဆိုအဲ့လိုမျိုးတွဲမိတာပေါ့နော်အဲ့လိုမျိုးလေးရှိရင်နောက်နေတွေလည်းအမေတို့နဲ့လိုက်ကြပါတော့။အဲ့အရာတွေကာရင်ကာရင်နဲ့မှတဖြည်းဖြည်းနဲ့လူတည်လာ။နောက်ပြီးတော့မန္တလေးနှစ်150ပြည်အငိမ့်ပါတော့။အဲ့အငိမ့်ပြီးတော့ဇာတော့လူနည်းနည်းတော့ပိုတည်သွားတာပေါ့။ဟုတ်အဲ့ဒါ။ချိန်နာနေတီပြီးချွေးပြီးချီ။ဟဲ့။ဟဲ့။ဒီလိုလေ။ဟဲ့လေလေလေ။ဒီမဲ့ဟဲ့လေ။ဘာလို့ရှာထုတ်တာလဲ။ဟဲ့။ဘာမှမမင်းထိုးတာ။ဟော။ဟုတ်တယ်အမုံရွှေဆိုတချင်းကတကယ်တော့ရွှေနှင်းစီပေါ့နော်ရွှေနှင်းစီမတင်ညွန့်လေအဖွားဒေါ်တင်ညွန့်ရွှေနှင်းစီမတင်ညွန့်ဆိုတော့မုံရွှေလို့ပဲအများကလည်းခေါ်ပြီးတော့မုံရွှေလို့ပဲခေါ်ကြတာများတယ်ကိဆိုလည်းသူများမုံရွှေကိုကလည်းနှုတ်ကကြိုးနေသီးလားဘာတိုက်လဲဆိုမုံရွှေတကယ်တော့သူကရွှေနှင်းစီကွာဒါပေမဲ့အများခေါ်တာတော့မုံရွှေကိုလည်းမုံရွှေလို့ပဲနှုတ်ကကြိုးနေရအဲ့လိုမျိုးလေအရင်မုံရွှေ၃မျိုးကြတော့လေကြိုက်ကြတယ်ကားတဲ့နေရာတိုင်းမှာဒါပဲခဏခဏတောင်းတယ်အခုကိုတွေဆိုကြိုသွားကြပဲဆိုလို့ရှင်ရောက်ရောက်ကြတာနဲ့သူတို့ကကြည့်ပြီးသားခုခေတ်ဆိုကခေတ်တွေအရင်တိုးလာတော့လေ Facebook တွေပါတယ်မှာအဲ့လိုမျိုးကြည့်တော့အရင်တော့အဲ့လိုမရှိဘူးဆိုတော့လေအခုကျကြည့်ထားကြတော့ကားပေးပါကားပေးပါဒါပဲပြောတယ်အဲ့လိုမျိုးဟုတ်ဒီရွေးမှာကားရတာနဲ့ဒီဘက်မှာကားရတာဆိုမျိုးမျိုးကြီးကွာချတာကွာရှိတယ်ပွဲကကြတော့ပြင်းပြင်းပြပါကိအရင်တော့ Singapore မှာတော့အကသွားတင်သေးတယ်ကြပြလို့ပဲလေအဲ့လိုမျိုးဆိုတော့ကြပြလို့ဆိုတော့နိုင်ငံသားတွေကိုသင်ရတာဆိုတော့သူတို့နားလည်အောင်နမဆ iam မပါတယ်ဆိုတော့ဒီဆ iam မကလည်းအင်္ဂလိပ်လိုအဲ့လိုမျိုးပြောပြီးတော့ဆ iam မသင်ပေးတယ်အဲ့လိုမျိုးလည်းရှိဒါပေမဲ့ဟိုအရင်တော့ကိဘယ်တော့ကပြင်းထက်သွားတော့လားမသိအဲ့တော့မုံရွှေကြီးကောက်ဘူးသေးတယ်အဲ့တော့မုံရွှေကြီးကောက်တော့တော့နောက်ကနေ LED မှာစာတန်းနဲ့လေဒီတချင်းရဲ့အတိတ်ပဲပါဆိုတော့သူတို့ဘာသာစကားနဲ့အဲ့လိုမျိုးပြန်ပြီးတော့အဲ့လိုမျိုးထိုးပေးတာရှိတယ်အဲ့တော့ကလည်းမမဲရ9ပွဲကတာပေါ့နော်9ပွဲမှာဒါပဲကပြန်ကခိုင်းနေသေးတာသူတို့လေဒါတော့မှလေဟိုစာသားအတိတ်ပဲတချင်းလေးအဲ့ဘာနဲ့နားမလဲရတော့မှလေသူတို့အဲ့လိုမျိုးကြိုက်ကြတယ်ဆ iam မတို့နဲ့တော်တဲ့ခါကျရင် ဆ iam မတို့ဆိုရုပ်သေးကြတယ်ကိဆိုရုပ်သေးလေးနဲ့ကတာမျိုးတို့ဒီလားအဲ့လိုမျိုးအော်ရုပ်သေးနဲ့ကတယ်နောက်ပြီးတော့တပင်နိုင်ကတာလို့စီမီပွက်ကတာလို့အဲ့လိုမျိုးလေးတွေအဲ့တော့သူတို့အရင်ကြိုက်တယ်နောက်ပြီးတော့ကီလိုတပင်နိုင်ကရင်နင်းနေရင်ရောကတယ်အရင်အိနေတော့လေဟောကတာဖြည်းဖြည်းချင်းတစ်ကွက်ချင်းအိနေတော့အဲ့လိုမျိုးလက်ချိုးတာလေးဆိုကီလိုဒီလိုမျိုးလက်ချိုးရင်လေအမလေးကပေးသွားရင်သူတို့အဲ့လိုလက်ချိုးတဲ့ဟာလေးတွေအဲ့လိုမျိုးလာပြီးတော့ကြာဟဲ့မိလက်ကလေးကအရင်ပြော့နေရတော့ဒီဘလို့ချိုးရလဲကိုယ်တွေဆိုရင်ကဒီလိုတွေချိုးပြီးတော့အဲ့လိုမျိုးဆိုသူတို့တွေဆိုသူတို့မှာဘဲလေးကတွေပါလေရှိတယ်ကိုယ်တွေလိုဒီလောက်ကြီးထိအောင်အဲ့လိုမျိုးအရင်ပြော့ပြီးတော့ဒီလိုကွေးတာတွေပါလေသူတို့အတွက်မရဘူးလေအဲ့တော့သူအဲ့ဒါကိုပို့ပြီးတော့ကြိုက်ကြတယ်ဟုတ်မူကတော့တူမှာမဟုတ်ဘူးဟုတ်တယ်ဆင်ပေါ်နဲ့ဆင်အောင်နဲ့အရန်ကွာသွားဆိုတော့လက်စင်ကန်ထိသိမ်းညောက်ဖို့ဆိုအခုနောက်ပိုင်းကွာအငယ်တွေညီမတွေတက်လာတာအများကြီးပဲတော်တယ်သူတို့ကိုယ်ထက်လည်းတော်တယ်ဒါဘာပဲဖြစ်ဖြစ်ဟိုဒီလို
ဒီတယောက်ပြီးနောက်တယောက်တဆင့်တဆင့်ရပိုတော်လာတာပဲရှိတယ်ကွာဒီလားပိုကြီးဆွရုပ်သွားတာမရှိအဲ့တော့သူတို့အဲ့လိုမျိုးတွေကိုတွေထက်လည်းတော်တယ်ပိုကြီးတွတ်လက်လက်ချောတယ်လှတယ်တဲ့မလားအဲ့လိုမျိုးဆိုတော့ဝမ်းသာတယ်ဂုံလဲဂုံယူတယ်အဲ့တော့ဒီရှိတဲ့ဟာကိုလည်းဟိုဆက်ပြီးတော့ထိမ့်သိမ့်ထားပါဘောနော်သူတို့ထိမ့်သိမ့်မှတိပါတယ်အဲ့ဒါတော့ယုံတယ်ဟုတ်ဘာသူတို့အရင်မြင်လို့လဲဆိုကိုလိုပဲကိုတွေလည်းချစ်တယ်လေအဲ့တော့သူတို့လည်းချစ်တယ်ဆိုတော့ယုံတယ်အဲ့တော့ကိုကပရိသတ်တယောက်ကမင်းသမီးကိုချစ်တယ်မျိုးဆိုတာထက်ကိုရဲ့မိသားစုကွာကိုညမလေးဒါကိုအိမ်ရကိုရဲ့ညမကိုသားသမီးကိုအမကိုဆွေမျိုးဆိုလို့ချင်းဟဲ့ဒါငါတို့အမျိုးသိရမလားအဲ့တော့ဘာဘာပဲဖြစ်ဖြစ်ကွာကိုအမျိုးဆိုတဲ့စိတ်ကလေးကရှိလို့ချင်းနည်းနည်းလေးတော့ပို့ပြီးတော့ချစ်ကြအဲ့တော့ကိုရဲ့အမျိုးလိုမျိုးကိုမိသားစုလိုမျိုးအဲ့လိုမျိုးပဲသတ်မှတ်ပြီးတော့ချစ်ပေးပါလို့ဟုတ်